Hello, my name is Not a fine night boy, my teacher, and I pray that. Open boy, lava, เดี๋ยวนะเดี๋ยวนะเชมายงาเลยเชมายงาเลยนอกวันละบ่นั่นน่ะเด้นั่นน่ะเนาะงาบาดิอ่ะเออเชมายว่าเตียมน่ะต้องน่ะเนาะนี่เลยน่ะต้องน่ะต้องน่ะเลยไม่รู้ดูเลยชูเลยดูเลยดูละบ่ โอ้ยช่วงนี้มันนับได้นะตอนนั้นเราลงไม่ลงเนี่ยแล้วดูบาบันลีเอาอยู่บ่เลยสุดๆมันรู้บันลีรู้ก่อนเออไปเข้าไปอะกูน่ะสุดๆไม่ได้กูเลยอะแล้วมาตกแล้วไปเออรู้ๆอย่างมันนี่เอาไปตกอ๋อรู้ๆอย่างมันมาแค่ตัดเนี่ยเราป้ายนี่ตั้งแต่ไปห้องครับดูมาเยอะภายในนี่ด้วยอ่ะเนาะ กูไม่รู้ว่าดูไหนวะเด้กูไม่รู้ตะเป้ชงตะเป้ไหนเออปฐมอุดมตะเป้ชงเนี่ยน่ะเป้ชงมาแล้วเนาะเตเป้ก็ตีป่ะตะเป้ตะเป้ปูชงน่ะเนาะหมูยาติทุบโปรโมชั่นนี่เนี่ยอะไรไม่ใช่อยู่เนี่ยได้ดีป่ะชิมายชุบโปรโมชั่นเดี๋ยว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 เดี๋ย
်တယ်ဘာလို့ရောက်နေတာလဲဘယ်ရလာကျွန်တော်မလိုက်တယ်အဲကိုကြီးကကျွန်တော်ကြာဖို့တာလေးကိုဘယ်လိုတော့ဖို့တာလဲကျွန်တော်ကုန်သွားတယ်ကျွန်တော်ကုန်သွားလေကျွန်တော်ကြီးရပြဿနာလို့ရတယ်မတူးဝမ်းပါတော့ရန်ကုန်18ပါဗျာနော်အကူရင်းရရင်ကြည်ကောင်းတဲ့ပွဲလေးပါဟုတ်ကဲ့ပါနော်ဒီနေ့ပြန်လာမှာလားတဲ့ကိုရင်းကိုမလုံးရောဒီနေ့ပြန်လာမှာလားဆိုတော့ပြန်လာမှာပါနော်အကူရင်းရဒီမှာကလပ်မရှိလို့ပါတဲ့ဒီမှာကျွန်တော်တို့နားထွက်လို့မရလို့ပါနော်ကိုရင်းနော်အကူရင်းကျွန်တော်ကိုနဲ့ဆက်ရအောင်မိတိကျွန်တော်ပြေးတယ်ဟာဒါကူအကူ18000ရန်ကုန်လေးရွေးရှိတာဘယ်လို1 2ပါဒီငါလည်းပါပြန်ပြီလေအဘူမမီရရှိတယ်။ဒဲလုတ်ပါတယ်။သစ္စာကြီးရဘူမမီရ။3 1ရန်ကုန်10ခွန်ဖြစ်သွားပြီနော်။2 1 2 1 2 1 2 1 ဟာ။ဒီရ7ခွန်ပါလား။ဘူညာမ10ခွန်အောင်ပေးနေပြီ။ဒီကားတွေပါโอ้เกแมดูตูโอวาอีเนาะมาเลยมาเลยมาเลยโอเคพงวานะถ้าเราไม่ได้อ่ะไม่ต้องนอนละบาละลงตัวตัวเตยเปียเราก็สั่นน่ะกูเปียงยี้อ่ะสั่นเกมวยอ่ะเราก็ผิดดิ3 2မကတော့3 2ပါပြန်မလဲကျွန်တော်လည်းကြာတော့ကျွန်တော်
ตั้งตุ้ยเกเรดิกาหน้าเหรอมอสแล้วสักเนี่ยตั้งอยู่ครับครับแล้วก็อุบาอ๋อแล้วแกมีแกเปลี่ยนมาอุบิมามีดิอุบิมามีดิอะอะอะตัวเราก็มีดีกว่าครับเออล่ะบ่าวอ๋อผมว่าเนี่ยชาไอ้กูอ่ะสุขกูน่ะไหนซ้อมมาดิกูเปลี่ยนอีสุขเปลี่ยนมาบ่าวมา เอาไปมาดูทรีออฟแบบเนี้ยเอาไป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 
ပြီးအောပါပဲချိန်မရရတော့တို့လို့ဘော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 ရိုက်တော့ဘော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 ဒီမှာတူတာကျတော့တူမှာပါတယ်ဟုတ်လားကွင်းစရာကြီးဘာဖြစ်လို့လဲမသိဘူးဒီလိုလားဟုတ်ကဲ့ပါဗျထဲရင်ခါပြောတော့ဝင်ရတာလေဟင်ကိုပိုင်းကိုပိုင်းဟုတ်ကဲ့ပါခုနကမဲ့ဝဲတဲ့ဝဲတဲ့ကျွန်တော်ပြန်ချမယ်မဟုတ်လေဝဲတဲ့ကိုမြင်မတူ3 off ပါနော် 3 off မတူရန်ကုန်10ခုံးလဲလေကွာဘယ်လိုပြီးပြလဲမင်းကျတော့မပါဘူးလေကွာကောင်းမတိုက်တဲ့ကောင်တိုက်ပလေးစီလေမင်းရေချင်ပန်ဟိုကလောက်သွားတာငါဘယ်တချောင်းနဲ့ညာတချောင်းနဲ့ပုံစံကြမယ်တော့တော့အဲ့ကိုတိုက်နော်မာကဟုတ်ဟိုတောင်းနဲ့မလဲပြည်ခြေပလေးစီလေမင်းရတယ်မိသွားပြီဟာမတူ3 off ပါပဲရှင်းတယ်နော်ဟုတ်တယ်ဘယ်နဲ့တော့ဘယ်ကြည့်လဲစိတ်မဆိုးကြည့်ပါမနေ့မှပွဲတည်ထားတယ်အကောင်းတယ်ရေအာကောင်းလိုက်တာဘွာတဘုံကလည်းကြည့်ရတော့ကိုထွန်းလင်းဝင်ကျွန်တော်တို့အပြင်းပြင်းနှစ်ဖူးတောက်ကြီးပေါ့နော်စိတ်မဆိုးကြီးနှစ်ဖူးတောက်ကြီးပါဗျာနော်ဟဲ့ဖိုက်တာလည်းမတော့တဘုံတို့ချင်မကြီးတော့အားကြတယ်ဗျဖိုက်တာလည်းမဟုတ်ဖိုက်တာလည်းစော့လို့ရတယ်လဲလဲတော့လို့ရတယ်ဒီမိုင်းလဲလဲဆော့လို့ရတယ်အဲ့မျိုးလေးတွေပေါ့ဒီမှာပက်ပက်ပြီးဆုံးပေါ့ဒါတော့ပေါ့တော့လိုက်တာဟာတကယ်ဟုတ်တယ်ဟုတ်တယ်ဟုတ်တယ်အမေဘလို့ရတယ်ဘလို့ပြီးရဒုတိယပါဒုတိယပါကွန်မိန်တို့ပြန်နိုင်သွားတယ်ဗျရေးကြီးလာရေးကြီးလာအဲ့ဒါဘယ်လိုလဲငါတို့တို့လေလို့အောင်းလို့ရတယ်ဟုတ်လားကွသူရဘုရိုးတွေရတော့ဒီပြောတော့ပါမယ့်ခိုက်ကိစ္စကြီးကအမှန်ဘယ်လောက်ကြီးလဲဘိုတူဘိုတူဘိုတူပါဘိုတူဟောဖိုက်3ဖိုက်3ဟောနာဖိုက်3ပါလေဗယ်ရှိနေသေးတယ်ဗျာနော်ကဲယူလို့ရတယ်နော်ဘယ်ဘက်မှာဟိုကလိုက်တာမဟုတ်ဘူးဒီမှာကယူလို့ရတယ်သူကတာတယ်ပြောပြောမတာခြေတွေလည်းအကုန်လုံးပြည်နေကြတယ်ယူလို့ရတယ်ယူလို့ရတယ်ယူရင်ယူကြိုက်တဲ့ဘက်ကယူဟုတ်တယ်မှန်လေးပါမှန်လေးမဟုတ်ဗန်လေးဗန်လေးဗန်ကောင်မလေးနဲ့ကြိုက်လို့ဗန်လေးလို့ပါဟုတ်လားဗန်ကောင်မလေးကအသေးသူ့ကိုကြိုက်တာသူ့မှာလည်းမိန်းမရှိတယ်ကလေးရှိတယ်အဲ့ဒါလည်းပြောလို့မရဘူးဟုတ်ပါလို့ဘဘစုခံရဟုတ်တယ်အေးအခုကိုစားတော့ရပြီကိုကျွန်တော်မစင်ညာလာခဲ့ပါနော်ဟုတ်ပါတယ်ဗန်လေးပါဒီမှာတခြားကြည့်ပါနော်မိန်းမရှိတဲ့ကလေးရှိတယ်ပြေဆိုပါဘာလို့ပြောရမလဲဆောင်းမေးရဩကြည့်မေးတာကြည့်ပါစိတ်ဆိုးကြည့်ပါဖိုက်3ဖက်လို့ရတယ်လို့တွန်လေးရလူတွေကဒီဘက်ကမှချက်ပါကိုသားရပြီနော်တော့မစင်ညာဆောက်ပြန်ပြီမယ်ဟမ်ဒီတော့ပါဘူးလေ
အော်စီမကျွန်တော်စာပြန်လိုက်ကိုကျွန်တော်အော်ကိုသားတွေပထမပဲ3သိန်း3သောင်းရှုံးနေတယ်ကျွန်တော်ဆိုလေးဇီရိုရေးအကတသိန်းရပြီတော့ဒီမှာသိပေးကြရဒီဘက်ကကြိုက်ရမှာရှိလားမင်းနင်းမရှိလားရှိတယ်ဒီဘက်ကလေးလိုက်ရပြီကိုတော့ဒီဘက်ဟာကိုမေဝဲဝဲကြည့်ကျင်တယ်ကိုကြီးဟုတ်ကဲ့ပါနော်ခက်မှန်ပါလာပါလိမ့်မယ်ဗျာနော်ရရတူတူပဲကျင်တယ်ဟောဟောဖက်ပြီးတော့ပြားဖက်ပြီးရအောင်ဟုတ်တယ်ရဲထောင်းအောင်လိုက်လွင့်နေလူပါကိုတမုံ၅လောင်းမယ်နော်ဝေးဘယ်ဘာကြည့်ပြပါအောင်နဲ့တဲဝဲဒုတိယဘယ်လိုပြီးသွားလဲဆိုတော့တဲဝဲဒုတိယဘယ်ကွန်မင်းတို့ပြန်လဲနိုင်ရရှိသွားတယ်ဗျဟုတ်ကဲ့အမှတ်ဘလောက်ဖြစ်နေလဲဆိုတော့အမှတ်ကတော့ 5-3 ပါသူတို့ကမချတော့ကိုသဘုံတို့ဘက်က9မှတ်ရဲထောင်းချင်းမကြီးကတော့3မှတ်ပါဗျအမှတ် 5-3 ပါအေးရကျော်နေနေလောမင်းနဲ့ဘူးလဲကျက်ပြန်မပြေမကြေဝဲမဖြစ်လားပြန်မလေးပြန်ပြက်လားဟင်ပြန်လုံးလားပြန်လုံးမပြန်လုံးမှာမပြေမနဲ့ဟိုကနေပထမဘွဲခက်တဲ့ပုံကိုကျွန်တော်လည်းပြရတယ်ဆာဘာနေရာရဲ့တော့ပြောင်းတယ်ဟောကကြီးမမပါပါဘူးနော်ကကြီးဘွဲမရှိပါဘူးဗန်လေးကတော့သူ့ရုပ်ချောင်းလို့ရသေးလားတဲ့ရတယ်ဗျကိုတဘုံလုံးဘက်ကဆိုရင်တော့ရတယ်ဗျဟိုဘက်ကစုခိုင်းတာလို့ဟုတ်လားရောက်ကြလေး16မှတ်ခင်ဗျဟုတ်တယ်ဗျအဲ့3မှတ်ကိုကျေးစုခိုင်းတာလေနော်ဒီဘက်တွန်တင်းมาတော့16မှတ်ခင်ဗျကိုမင်းခတ်တာကြည့်ကျင်တယ်ဟုတ်ကဲ့ဗျဆက်ထားရဗျပြန်ကြည့်ပါနော်ဒါကြတင်ပြီးအဲ့ဒီလိုကြည့်ပြီးလေဆက်ထားရဗျဒီဘက်ပြင်ကိုမင်းတူတူပွဲဆက်ထားသေးရဗျမဟုတ်နှစ်ဖက်သလုံးအဖွဲ့မှာဒါပဲခုံထုတ်ပိတ်ခေါင်းထုတ်ပိတ်ကိုမင်းဘွဲရှိသေးလားဟုတ်တယ်ဟုတ်ကဲ့ဗျရှိသေးရဗျကိုကျော်တို့မရှိရနားရတယ်နော်ကိုကျော်တို့ရှိရင်ဒီလိုရင်ဘလိုပေါက်လဲတဲ့တဲတဲ့ပါ5မှတ်3မှတ်ကိုတဲတဲ့ပဲဗျတောင်း3မှတ်ဘက်ကနေတဲ့3မှတ်ဘက်ကတဲတဲ့5မှတ်ဘက်ကဟိုပါလုံးဖွင့်ထားပေးရဗျခုတင်ဆက်နေဗျဒီဘွဲပြီးရင်ကျွန်တော်ဟိုလီဝေလာမဟုတ်ဘူးဗျဒီဘွဲဒီဘွဲလို့ဆက်ပြရတယ်ကိုမင်းရဲ့တင်းချင်းချောက်တော့ပါကောကထမင်းစားနေလို့ခိတဝင်ပြီးတော့မကြည့်ရပါပါလားဒီတဲ့အကြောင်းလေးပြောပြပေးခြင်းဖြစ်ပါလေဟုတ်လေကျွန်တော်တို့မယ်ဗျာအားရမှာကျောင်းကိုပြောပြပါရှိလားဒီတဲ့ဝင်ကျွန်တော်တို့နိုင်ပုံကလစ်ဖြစ်သွားလားလစ်ဖြစ်သွားပြီဟုတ်တယ်ဗျဘုံကလစ်ဖြစ်သွားပြီပြန်ပြင်ဆင်ပြီးတော့ယူဆင်းပြီးတော့နိုင်ရကိုထုံးဟုတ်ကဲ့ဗျကိုမင်းတို့နိုင်သွားပါဗျဒုတိယဝင်ကိုမင်းတို့ပြန်လဲနိုင်ရရှိသွားတယ်ဗျဇီယာလေးအပေးကြမ်းတယ်နော်ဘယ်နှမှတ်လဲကိုအခု9မှတ်3မှတ်ပါဗျအမှတ်9မှတ်3မှတ်ပါကိုသဘုံတော့9မှတ်ရဲတဲ့အောင်ချင်းမကြီးကတော့3မှတ်ပါဗျအဲ့တော့3မှတ်ဘက်ကနေပြီးတော့တဲတဲ3မှတ်ဘက်ကရေးပြစုခိုင်းတာဗျစုခိုင်းတဲ့ပွဲမျိုးကတော့ဒါနှစ်ဖက်သက်ဘုံတသိမ်းရမလားတဲ့ဟုတ်ဟုတ်ကဲ့ဗျကိုမုံဝင်းရေနော်ချင်းမကြီးချင်းရဲတဲ့အောင်ချင်းတည့်ရတာကိုမုံဝင်းဟိုကွာကရဲ့ page page messenger ကိုစာရေးချက်ပို့ပြီးပါဗျအမုန်းတတိုင်းရမလားမိုးမင်းရေလောပတ်ဘွေ5ဘောက်လာခဲ့ပါတဲ့ကဲ9မှတ်3မှတ်ကို3မှတ်ဘက်ကကျေးဇူးလာပဲစားဘက်ကလည်းကိုမိုးဝင်း5ဘောက်လာခဲ့ပါတဲ့ချက်ပြမောချက်ပြဦးမှာပါနော်ဒီဘက်မိုးအဲ့ဘွေမိုးဟုတ်ကဲ့ဗျဘုရားကူမဆိုလေတောင်ငူဆရာလေးတို့လိုက်လွင်နေဗျရွှေချင်းတော့လုံးဝနေလို့နော်ကြည့်ပါဦးနိုင်နေရဲ့ဟုတ်တောင်ငူဆရာလေးတို့39စတေဒီယံ2တို့ရှိတယ်ဗျအပေးလို့ရတယ်တတိ5ပါဒီမှာကြီးရဲ့ဟုတ်ကဲ့နေဦးနေလောက်ပြမယ်ဒီရေးဝဲရှင်မိုင်းချုပ်ရနော်ငါမတ်သုံးမှတ်ပါဘာလေးကဒီဘွဲချုံလဲဘာမှမဖြစ်ဘူးဗျဘာမှနည်းနည်း
ยกยกเฮ้ยกันเดี๋ยวเอาลงไข่ไหนดิเอาโอเคอย่า39มาซวยเลยทีละไปจ่อจิงกบ่าตองเสียเล่เป้ชื่อเลยเป็นพาวเวอร์9นุเดี๋ยวไลออนซิบัดดักรอเป็น39สเตเดียมซูสุดแล้วเป้ขึ้นมาแล้วชิชูอาเป้ลงได้เลยดิปริโอကဲဖိုင်နိုက်ကြည့်နေတယ်ဒီကိုစီအဲ့လိုတော့မဟုတ်ဘူးဗျဒီဘက်ကလည်းသူတို့ညလို့ဆက်ပြီးတော့ခတ်ကြတဲ့စပွဲကောင်းလေးပါဗျဦးလေးဆိုင်ကိုရေးကျေးဇူးပါဗျအခုလိုပြောကြပဲတော့လေကောင်မလေးဖုံးလာခေါ်စစ်သတိပါကဲအမတ်စစ်သတိပါဟုတ်တယ်ဟိုပါတော်လဲအောင်ရေတပုံကအဲ့တပုံလို့ခေါ်တယ်တပုံထရအောင်လားအဲ့တပုံလို့ခေါ်တယ်ကိုစွမ်းတဲ့ဇော်ရေဟုတ်ကဲ့မရတော့ဘူးဗျအဲ့တပုံလို့ခေါ်တယ်ဟာရုံးစရာကောင်းတာတဲ့ဟုတ်တယ်အဲ့တော့အမှန်တကယ်တော့ဒီမှာအထည်နဲ့တွဲဆော်ရတဲ့အကျိုးကျေးဇူးတွေပဲเนาะခြေခွင်ခြေပြားမှန်တာเนาะမင်းအထည်တွေရင်တော့ယဉ်ကျိုးနေမှာတပုံရအောင်ဘယ်မှာအကြည့်လုံးဘေးကတ်ထုတ်ပြန်အကြည့်လုံးဟုတ်ဗျခြေခွင်မောလုံးဘေးကတ်ထုတ်ပြန်လိုက်တာတပုံတယောက်ပဲရှိတယ်ကဲ3စစ်ပါကဲစာပချင်း3စစ်ပါကောင်းမြန်ကန်လေးဘရမိသွားတယ်ဗျာเนาะတလုံးစိုက်ပြီနော်တူကတော့မိန်းမတွေကြီးသားတွေများတော့ဗန်လေးကစော်ကြည့်ပဲလေးဆိုတော့စော်ကြည့်ပဲဆိုတော့ဘတ်တယ်ကောင်းတယ်ဗျာချင်ပါကြီးတာယာလေးပတ်ပြီးတော့စားပြီးပြန်ယူလာတယ်ဗျာမတ်3စစ်ပါဒီလိုပါပဲကိုသေးဖြစ်တတ်ပါတယ်ရတယ်ချောင်းပိုင်းအဲ့လိုပဲသူကဆက်တာဟုတ်တယ်ကျွန်တော်တို့ကအိတ်စိတ်ဟုတ်တယ်ဟဲ့ဟဲ့ဘာလဲချုပ်တော့စစ်တည်းပါအဲ့ဘက်ကဘီလိုချင်းလေးကြားလို့လို့တာဘာပါကြီးอ่ะဘယ်မှာဒါစားမပေါ်ပါဘူးပြီးတော့ပြေးလို့ဟေးဘာလို့နေစားနေလို့ဒါအဲ့မစစ်တည်းပါကောင်းတော့တိုက်မှာရောက်ပါဘူးကို73ပါကဲအမတ်73ပါပြီးတော့အမတ်တွေထပ်ပေးလိုက်ရတယ်ဗျတဲထောင်တွေကတော့နော်မင်းလေးစားပြီကမင်းကလည်းဝိုင်းပင်လာတာငါပင်လာတာဘလေးကဲဆာဗေချင်း37မှာ37ဟုတ်ကဲ့ပါ KM KM ကျွန်တော်မသိတဲ့အကြောင်းအရာလေးကြီးရှိရပြဟုတ်လားဘယ်လိုမသိတဲ့အကြောင်းအရာလေးကြီးရှိရကျွန်တော်လည်းအလိုက်လိုက်သူတွေကိုမဆက်ဆံတတ်ဘူးမှန်နေတဲ့ဘသူမှကိုမဆိုင်တဲ့အခြေအနေလူတွေရဲ့ဒီချင်းနေတယ်လက်တဲ့ကဲ73ဝန်ကြီးတာလည်းအမြင်ဆောင်တာလေကျော်နေလေ37ကဲဆာဗချင်း37မှာဘာမှမူနဲ့ချင်းမွေးချင်းပြေးစေတော့ချင်းခက်တမားတွေလိုက်တမားတွေချင်းဝင်နေရှိနေလို့ကျွန်တော်ထမင်းမိလိုက်ပြီချင်းဝင်နေပိတ်သွားတဲ့အချိန်ပိုင်းလေကဲ47မှာချင်းမကြီးရဲ့နိုင်လုံးမိသွားတဲ့အတွက်အမှတ် 47 မှာဟုတ်တယ်ကိုငါတက်ရေဟုတ်တယ်ဘန်လေးကဘလို့ရိုက်တာလဲကိုတို့လေးလို့သိပါမယ်လို့ပွာကြီးကျွန်တော်ပွာကြီးရောက်တာလေကဲ74ပါသမားရပြီလား
ไอ้ชิงมาดิอ่ะเนาะโอเคดีกว่าไม่จีเว้ยเพียงเนาะจีเปลี่ยนกองมาเลยไอ้นี่ราชไอ้โฟเนี่ยတော့ไม่จีเว้ยผิดไปเลยเนาะโกตะบงโนก็อยู่อู้ส่องได้อ่ะเปียအမ84ပါဝေးပါလေဗန်လေးเนาะအပိုင်လုံးဆိုပြီးတော့ထောက်လိုက်တာဝေးသွားတယ်ဗျပိုင်လုံးအားပါဟိုလေလောသွားတယ်ဗျဝင်းပေးကိုရောက်သွားတယ်ဗျကဲစာပဲချင်းအမ48ပါဟုတ်ကဲ့ပါ KM ဒီတနည်းကလည်းပြန်ပေးတယ်ဟုတ်ကဲ့ကိုခင်စော်တွေးရေဒုတိယဘွဲပြန်နိုင်သွားတယ်ဗျကိုမင်းတို့ကိုအေးဘိုးပါမောင်လေးမင်္ဂလာပါကိုမင်းမင်္ဂလာမအေးဖိုးပါဘိုးအေးပါပေါင်းလေဗျာအေးဘိုးပါအောက်ကဗျာတန်လေလုံးအောက်ကနေဖြစ်သွားလာဗျာနော်ဒီပိုက်သား၅ဘီနေဆိုရင်တော့အဲ့လုံကြော်တော့နောက်ဘက်ရှိတယ်ဗျာကျွန်တော်နဲ့စာပါနဲ့ရှုံးထားတယ်ပေါင်းလေကဲပေါင်းလေဗျာဒီမှာရက်ရက်ပြစ်စီးပေါ်တဲ့ကြောက်သွားခဲ့ရတယ်နော်ဒီဖိုင်နယ်ဒီကတ်တော့ကျင်းမကျင်းယူဘူးအေးဘိုးလားအေးဖိုင်ไอ้โกบานี่แหละโห8บาคุณเราชะมา4 8บาไม่ชะไม่ก้องอ่ะก้องอ่ะตะบงเนี่ยชุบก็แล้วแกนี่เนาะชุบนี่เปลี่ยนหมี่ยะเลยเนี่ยตะบงชุบก็แล้วซาไปปอกว่าแกเลยเปียมา94บาကိုမင်းပွဲရှိတာရှိတယ်ဗျဓမ္မရှုံးလာတဲ့စားပါနဲ့ကိုမင်းရှုံးလာတဲ့တူတူကိုအေးအကြောင်းနဲ့ပြန်ဆော့မယ်ဗျဘဘကတော့ဟိုက်နိုင်ပါကိုပြောင်းနေတဲ့ခေါင်းတင်တာမှားပြီးတော့ကိုကင်မနဲ့ကိုမင်းတို့ကိုမင်းရဲ့စားပါရဲ့ရှုံးလာတဲ့ပွဲကိုကိုမင်းအေးအကြောင်းနဲ့ပြန်ဆော့မယ်ဗျတူတူပဲရှိတယ်ဗျ95ကဲအမှတ်95ပါဒါလေးကတော့တွန်တေးမှကစားလိုက်မယ်ကစားလိုက်နေတော့ပျောက်နေတယ်ဟဲ့ဟောင်းလေဗျာချိန်မကြီးဒီတော့အမှအချိန်မကြီးပြန်ဖြည့်တယ်ဗျတရားနဲ့ကြောက်နားလဲမူရည်ဟုတ်ကဲ့ပါအပြေလူတွေရှယ်ပေးကြပါဦးနော်59ပါရှယ်အားကြီးလုံးနေတယ်ဝေးပါလေစစ်နိုင်ပါကဲအမစစ်နိုင်ဖြစ်သွားပြီဗျဘာတို့ကကျမရဲ့ဒီလိုတက်ပဲနေပါလည်းနာဘူအားနဲ့တော့မပြောကြင်ဘူးเนาะလိုင်းဆဲလေးနဲ့လဲစုပုတ်နေရောဘူးနေတဲ့ချီရှူနေတဲ့ပိတ်သက်တယောက်ချင်းကြီးတိုင်းခုညီပေးတော့ကြပါအောင်ဗျဟုတ်ကဲ့စပွဲကောင်းလေးတကယ်ကြည့်ဦးတင်ဘာမှတော့မပေးနိုင်ဘူးဆဲပေးဖုံးပြီးပေါက်ပေးမယ်လို့ကိုကပေးမယ်ဒီကပေးမယ်လို့တော့မလုပ်ပေးဘူးစပွဲကောင်းလေးကြည့်ကြခြင်းလို့ဒုက္ခတွေပဲပြီးခဲ့ပြီးရဲ့ဟိုဟာလိုင်းဆဲလေးနဲ့ခုညီပေးကြပါအောင်အေယာကွန်ခန်းဟိုတယ်ကနေတောင်းစားတာမြန်မာပြည်မှာအဲ့တောင်းတာကျွန်တော်တယောက်ပဲရှိအေယာကွန်ခန်းထဲမှာနေပြီးတော့တောင်းစားတာ90ပါခဲ့မှ90ပါခစ်တောင်းစားနေပါတော့ဟုတ်ကဲ့ပါကိုထိုက်ရေမဆက်ထားလဲစိတ်မဆိုးပါခစ်တောင်းစားတဲ့နေရာဟိုတယ်မှာနေရဲ့အေယာကွန်ခန်းထဲကနေတောင်းစားတာ73,400ရပါတယ်နော်ဘာလဲကပြေးတယ်လားစစ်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 စ
ပါတော့ဟင်ဘာယူတယ်ဘယ်နေလဲအဲ့ဘယ်နေရမကင်ရကတက်ကိုဘယ်ဩညာရိုက်ပြနေဗျနိုင်ငံသားတွေဖုံးဝယ်ပေးမယ်ဆိုရင်လွှဲလို့ရတယ်နော်ဒီညနေဟောတလုံးပဲကြည့်တော့ဘယ်ကွင်းလဲကိုဟုတ်ကဲ့ကိုလေးတွန်တေးကန်တာယာကွင်းပြကျွန်တော်ကတော့တောင်းလာလိုက်တာဒါမျိုးပြီးတွန်တင်းမျိုးရဲ့ကန်တာယာကွင်းမှာကျွန်တော်သိတယ်လေတောင်းမနာလူတဲ့လူတွေရတော့လေခက်စစ်တောင်းကားနေပေါ့ဒါပဲဟုတ်ကဲ့ကျွန်တော်ဘစ်ဖူခေါင်းတာဟုတ်ကဲ့ဟုတ်ပါတယ်ဒါမျိုးမတင်တဲ့လူတွေကျွန်တော်တောင်းလာတာပေါ့ไอ้หมอมันตะมือเปลี่ยนมันตะมือไอ้โหลเนี่ยดูดิแหละกองได้แต่ตะบงชีกวนว่ะตะบงเมอาทิตย์ษาด้วยเมยินโจมาเสียโตอาทิตย์ษาดีบ้วยจีเนี่ยยินโจมาแกอำมาสิ้นนายมาโอเคดีเกดีเกseven nine ပါတပြေးနေရဲတော့လို့နိုင်တယ်ဗျ seven nine ဖြစ်သွားပါပြီ seven nine နဲ့ level တဲ့ရှိသေးတယ်ကဲအမ seven nine မှာဟုတ်ကဲ့ဗျအခုလိုအားပေးရတော့လေကျေးဇူးတင်ပါတယ်ဗျအားပေးပေးရအားမှာကမင်းတူတူပွဲလည်းရှိသေးတယ်ဗျเว้นตุตุบ่ได้เสร็จทาดิเอ้ยไนท์เกมแม่ฮะ38เกมแม่8ไนท์มาฮ้ายดิลุกไล่ล่ะใช่ๆๆโชว์ไปมานานอยู่มาดาเอ้ยไนท์โอ38เลยอ่ะเนาะเอ้ยไนท์โอ38เนี่ยโอเคตองบักก็တော့เอ้ยไนท์โอ38เลยนะเนาะเกมแม่9โอบากูเต็งละงานะมีกูเต็งละโอ้ยโอ้ยนี่ก็ได้โอ้ยได้โอบาโอเคป่ะเสร็จไปแล้วดูได้กูดูได้ครับดูนี่จ้ะดิมันๆเจ้าหยกกูเกมแม่9โอบาเมียนายอยู่หม่องกุ๊นะดูนี่จ้ะไนท์โอเวอร์เกมไนท์โอเวอร์กองก็တော့အမတ်အနေကနေလိုက်လာတယ်ဗျချင်မကြီးစားပဲထိုးမယ်ဗျဟာဘူးစရာရေရေမဘူးစရာလေရဒါတိမအတန်ပါသွားတယ်နော်ဟုတ်တယ်ကိုရဲလေးเกมไนท์โอเวอร์ဗျငယ်အတူတွေယူသားမှုတွေကဲကဲဘုံမိသွားပြီကဲဝေဝေဝေနိုင်ရောပါပဲကဲကိုရည်ရောဆရရိုက်တိုင်းဝေဘန်လေးရိုက်လုံးလုံးဝေးသွားခဲ့တယ်ဗျဘယ်ကြီးလဲတဲ့18ပါဗျာဒီကအမတ်နေတာတော့38ပေးတယ်ဆိုတော့အခုတည်းက30လောက်တော့ပေးနေပြီပြေတော့ကောင်းပြောပါလေ။ဘောင်းမွေတော့မထိုးနေဘူး။ပရိုဂရမ်ကနေရှောက်ပြီးတိုက်။မမရှယ်ထားတယ်ကျေးဇူးပါ။ဟာကာရာကြ။ဟာဘာကြိုက်လဲ။အကြိုက်တယ်မနဲ့ဖေးနေနော်။တောင်းမြန်ပြောပါလို့ခင်ဗျ။နိုင်ရောပါ။ကျမနိုင်အောပါ။နေရာလူတွေခက်ချင်နေဆိုရင်လည်းဒီလူတွေကိုတော့ချုပ်ကိုပြန်မြင်ရပြီဗျာရှယ်ထားတဲ့လူတွေတကယ်ကျေးဇူးတင်တယ်နိုင်ရောပါအာဇော်နေအောင်ခတ်မှာပါကျွန်တော်နားလိုက်ခတ်မှာအဲ့အမှတ်နိုင်ဩပါဗျာအချိန်မကြီးစပစ်ပါနိုင်ဩပဲဗျရှိတယ်ဗျကျွန်တော်ဂျက်ပြန်မွဲတပွဲဆက်ထားသေးတယ်ကေမားနဲ့ကိုပြောင်ကြီးနဲ့မိန်းမတွေအများကြီးယူတယ်ဒုနေ့ကကိုပြောင်ကြီးနဲ့နော်အများကြီးဟိုဟာပွဲတပွဲဆက်ထားပုံတော်ညံ့တာဟုတ်တယ်ဘုရားဒုပတ်ဟာ
တပွဲတပွဲလေတော်သေးတယ်တို့ပဲပါလို့ဘုံရောက်ပါတော့ခက်ချီတော့ဘာလဲဘာလဲမစ္စတာလုံးကဒီကဒါကဒီကနေ့ကဘာမပြည့်ဘူးလားဒီကနေ့ကမပြည့်တာကျွန်တော်ကချက်ကျွန်တော်ကကျွန်တော်ကကျွန်တော်ကနောက်တစ်ခေါက်ကျင်သေးတယ်နောက်တစ်ခေါက်ကျင်သေးတယ်စိတ်နဲ့ကောင်ပါသေးတယ်စိတ်နဲ့ကောင်ပါသေးတယ်မဆိုင်ဘူးလေဗျာဒီတော့ဒီဘွဲကဆောင်းမန်နေရောဒီဘွဲကတော့စမ်းပြအာမမရှိရဒီဘက်ကဘာကြည့်လို့တော့မမီနေဘာကြည့်လို့ဆွေထဲတာလို့ဆွေတော့ရတာဟုတ်ကဲ့ကိုမပဲရှင်းနေရလက်နိုင်မှာအလေကျင်းနဲ့တက်လို့ဆက်ခုဆက်ခုနဲ့လက်နိုင်မှာအငူဘက်ကဆက်ခုလေးဗျာဒီဘက်တော့ကောင်းတယ်ကလာပါပါဟုတ်ကဲ့ကိုကျော်ဆက်နေလာပါဖြီးတဲရောက်တော့မခွန်းနဲ့နံပါတ်ကောင်းဘဝနိုင်မှာဘဝနိုင်မှာ11နိုင်မှာဘယ်လိုလဲ။ဒီပြန်လာတိုင်းပါ။ကဲ။ဒါတော့အားပါ။ဘေးကိုတိုက်ချလိုက်ရတာ။အားလုံးပါဘော။ဘုရားကလည်းဘုရားကလည်းဘုရားကလည်းကတက်ခံတော့ဘာပေါ်လဲ။ကဲ9 11မှာ။ကျေးလူရဲ့ဝင်းကြတယ်လက်ဝမ်းမှာဝင်းကြတယ်မတ်လက်ဝမ်းမှာဟုတ်တယ်ဗျရဲဆောင်ပေါ့လက်ဝမ်းမှာဘွဲရတော့ကြည့်ကောင်းပါ့မင်းတို့ဘွဲရဟုတ်လားဖြစ်လာမှာနော်ဟုတ်လားဘူးမှာကောင်းမှာမောတော့မင်းလောရတော့တော့မင်းဇွဲတိုက်တာဇွဲတိုက်တာအော်ကျော်ရတယ်ဒါတော့မတိုက်ရဘူးလေ MKM ကိုအဲ့ဘွယ်ပြန်ဆော့တယ်ဗျာသူတို့မဆော့တာသားတန်နေတော့ဟောတော့မယုံပါခင်ပြားကြီးတော့ခင်မရကျန်တာလေးရတယ်အဲ့ကောင်အဲ့ကောင်ဘယ်လိုလုပ်လို့ဒီမှာနေမေသုံးဘေးတိုက်တော့မတွေ့လားတောင်ငင်းမိဟဲ့လာရတယ်ကျတာလေဟာငင်းမဘူးပိုင်းတော့တချင်ဒီဒီအရင်ကြည့်ပါသူတော်ငါပါတယ်ကျေးဇူးအဲ့တော့ပုကပြရမယ်ဘယ်မှာကားလို့6မိနစ်လောက်တောင်းကဲအမတ်တွဲလက်ပါဟာဟာလေယောဒီကပါတယ်ဘယ်လိုလဲဘာသာဝင်တယ်ဘယ်လိုလုပ်မလဲကဲအရောအရိကျမလက်တွဲပါအမေဟဲ့ဒီကဘယ်လိုမိနေလဲမင်းငါလုံးမရရကဲအမှတ် 11 တွဲဖြစ်သွားကြလုံးမရှိရဟုတ်ပြကျွန်တော်တို့ကတော့ကောင်းရင်ကောင်းတယ်ပွဲမြရင်ကမမြရင်တော့မချနဲ့အဲ့ဒါအကုန်လုံးခြေတွေတိတယ်ဘယ်လိုဝင်လဲဆက်ဒီကဘလောက်ဒီကဘာလဲလို့ပြောရမလဲ။အဲဘောကရေကျွန်တော်ဆဲရလို့ရှင်တော့ကျွန်တော်ဆဲမှာ။မလို့ရ။ဒါကဘယ်လိုဖြစ်တာလဲမလို့ရှင်။ကဲမိသွားပြီဗျာ။ကဲချိန်မာကြီး။သတ္တမတ်သတ္တမတ်ပါ။အဲ17ပါ။အဲ17ပါ။အလုံးမတောင်းတော့။ရပြက်။ကောင်းလုံးတယ်ဗျာ။ဘာကြီးနဲ့လည်းပြန်ရအောင်။တတိ11မှာ။ဘာကြီးနဲ့။ကောင်းတယ်ဗျာ။ချိန်မာကြီး။ဟုတ်ပါရဲတောင်စားပေးကောင်းလေဗျ။အေးဒီမကြီးကလည်းရပ်ပြည့်ရှိပါလို့ရန်သူ5ပါလို့ရပ်ပြည့်ရှိပါလို့ဆာမတမတ်ကိုတက်မှာ။ဟောမလို့ယူသွားခဲ့ဗျ။ကောင်းမောင်ချက်ကြီးကိုကျင်းတော့ရဲလာတာ။ဝေးတက်မှာ3မှာ။မှတ်11ဟုတ်ပါ။အကြီးနဲ့လည်းအပြည့်မှာ7မှာ14မှာပါဗျ။11ဟုတ်ပါ။အဲ့ဒါကိုကြားရင်တော့မှကျွန်တော်ပြေမှန်ပေါ်လာရပြီ။ကျင်းခိုင်တော့ချသူကြိုက်လို့ကြာကျွန်တော်အဲ့လိုကိုလက်ကကိုလောက်ကျွန်တော်ကျွန်တော်တယောက်တည်းလောင်းနေတယ်ကျွန်တော်ရှင်းသွားရင်ကျွန်တော်ရှင်းကြောင်းရမပေါ့နော်ဟင်ရပါကျွန်တော်ရှင်းသွားရင်မဟုတ်လဲပဲမှာတည်အောင်တည်ပါအောင်မှာဘုန်းကားတည်အောင်မှာကောင်းတယ်ဗျာအဲ့တော့ရှင်းလို့ရတယ်ဒီလိုပေါ့လေဟုတ်လားလေကျွန်တော်မကြည့်မိဘူးရိုးရိုးဘုသမုန်းကြီးလုံးပေါက်သွားတဲ့အဲ့ပိုင်းကတော့point ဖြစ်သွားပြီ point ကပြတာကဲစာပချင်း11 point မှာ3 point ပြီလို့ဘေးဆိုင်ဝင်းနေကွာဝင်းကွာခလုတ်ကမှာအကောင်းတော့ဘောနော်ဖခင်
ta va sao vậy giao mà giao mà đấy ta giờ đây đây cũng có điều mà sơn đây thì đang bị đang ở đâu đây là mình luôn đây tôi khai luôn cho nó bơm video để cho nó bơm video này đây cái này là mì quá vậy ok cô tôi muốn mì đại rồi ok ရရမရမငါတို့ပဲရမယ်16မှာ17မှာနဲ့ရဲ့ထောင်ချိန်မာကြီးကနိုင်ရရှိသွားခဲ့တယ်ဗျညေအဲကောင်းတဲ့ဖိုင်နိုင်ပွဲရောဗျဒီအဘေးရဲ့ပြည်သက်တယောက်ချင်းစီရအောင်လဲကျေးဇူးတင်ပါဗျနောက်ထပ်